ူနာဟူဘခဲနီမီဝဲကညောကွယ်လီလိုလားရေဒီယိုခရန့်ဒေါ်ဘဘဒူနာချပိုခဲလသဲတာဂီလသူနာဟူဘခဲနီမီဝဲဒေါက်တာယူဒါလခီဒီအက်ဒဘလူးအတဟိပောညာဘခါနောသာတဘဒိုအဂေနီလောချူရခနီရာဝဲတလပကညောမနောဥဒါသာတဘဒိုမဘကောလစိုက်ကိုလော်ဂျီကယ်ထရောမာနီမနောအဝဇီမေဒေါ်မေဟဲဒေါ်ဒေါ်ကုဆာယဘလာတလအဝကတိစရာပမမဒအိုနာဟေရှိတဟိကွေပါမေကြီးဟဲ့တော့ကုဆာယဘလာတာပေးကြီးမတလဝဇိကဒုနိမဝဲအဘလူဖိုးစီဖတ်နေကပြင်နာလာနာဟန်တပြကြေမသုဘတတပိတပုလကဒုနိမဝဲတာနေပါလေဒါနောစအတတူပါတိတပါကလောမှာပြွေးတာလာနော်အမေလောလောကပါပြွေးတာကုသာတဲ့ခုတခိတခြားလဲပါနော်ကော့တထော်လဲပါနော်ဒါတပိတလဲပါဘုရားတဲ့တာဝဲတိတပါမိတူအိုလောပတာအုံမူအပတော်နေသရေလောနော်အာ quality of life ကိုအင်ပရူးဗ်နော်ပတာအုံမူအပတော်ကရေလောနော်ဘာလဲရာကနီအာလောပမာရာကနီအာလောနော်ဘာပမာလူလီကနီအာလောနော်ဒီဖိုတဘူဘူဒါဒါဘာထွဲလောတာဒါအဲလောကွီလောတာကအားထောနော်လောဝဲနေဖို့ကိုတော့နော်မူကလိုဝဲကွာစီကောနော်မိလက်တာစီဝဲကြီးဒီတစ်ခါကိုသွားတော့နော်တကားကောမီပြီနော်လာဒီပိုထဖို့ကောမီတော့လက်ဒူတူရတိကောမီနီအမူကလိုဝဲကွာပြီပါကလေးလောနော်မူကလိုဝဲကပြီတစ်ခါကလေးလောအမေဝဲတာတမီတာဒူတာဖူတီတစ်ခါလာဘကဒူနီစ်ပေးတီတစ်ခါခေါပလိုဒါတာတီလောသားတော့တာဒူနေပါဒါတာဟီဆူနေပလဲလာအကရဘာဝဲလဲသတာဘာဒုဘာတီခုနေအတော့ပါပါဝဒတီလာမေရမေရချွေရတိနေမောနော်လအဝဲသရာတိတပိတမကိုဦးနေမောနော်ရလတင်ညာလဘခါဒသတောက်စုခေရပါလေမောနော်ပညောဟဲဒိုပြာဒမိကြီးအဲဟိတဟိကွေပါတိမိကြီးမောနော်အရရကိနေပညောဒီလက်တကလတာနဲ့တန်တက်ပြပွားကသေးရတော့ပါတိတဖာလေဟဲစုပေါ်လေပတိပါအောင်ဒီအတကြီးတာလေဟဲခေါပလူဝဲတာလေနော်ခုအတာပနော်ဒီတော့ဘာမှမပြောတဲ့ကိုတာပိစာတာဘူးအစာမိတနေရာတာကနောဆုခလီယာခေါခလီယာနော်တာဝဲနေဘာသာဒီနေတကလူနေဟဲဆုမတာလေအနော်ခုတာစာဘသနာကိနေအနော်ကိုခေါ်လူလေအဖလာနေဘုတော့ဘဝဲတာတော့နော်တာတာဘဒုဘာချီတော့အတိကိပတိပါလေဘာပေါ့အနာနေဘာပေါ့ခွာတော့ဘာပေါ့အစအနီလားစကောနေဒေဝဒါလေ middle age ပေါ့နော်အစအနီလားခီစီတော့အာလူစီယန်ဘာဆာအဝဲတာလေဘာပေါ့တော့အဝဲနေအာတာချီဝဲနေတမီခေါ်ဖဲရဆက်လေဝဲတာစကောလေဘာအာကတိဒရာတိဖာလက်တာကွာဝဲတာအစတောက်စုတိတကပါစကောနေဘာဖလာဝဲတာဒီနေစကောလာမိမေပါစာဟေဝဒလူလူလအဖလာတော်ဝဲတာလေအာနော်တာနော်အနော်တာအာတပ်နော်နော်ဒီပတဲတာတို့တော့အာကတူတာတကနီတကဟော့တကနော်အတော့မစီလောတာနော်ဆာတီလောတာတဘူဒော်လီအမီတမီတဲ့အာဆူရာချူတာနော်မိတမီတဲ့ OT Oga Ogati Nya Bo မိတမီတဲ့ OT Oga Ogati Nya Bo အာဟုတာတဲ့အစတချီလဲပါနော်အဲဘတ်ကတဲပါဒီတော့ဘာစားတက်ပြီလဲဟဲဝဲတာဒီနေလိုလိုရောနေပြီနော်အာဝဲတာလဲဘာပေါ့ခွာအာနာနေဘာပေါ့ဘာပေါ့ခွာအာဘာပေါ့မူတော့အဲ့တော့ဒီပညာလည်းစအညီလားနေဒီနော်တာလောစောတူပါအကောမျိုးသူ့ဘောတာစာသူကိတာပါတာလောစောတူပါပေါင်းတာပတဲဒီနဲ့ဒီပတိပါလည်းသူ့ဘောတာစာလည်းနော်လောဥကျူအပတော်တာလည်းလောအမစီရောစာတဘောခီဝပြီးတော့ဘာခုနေဘူးဒါမှတဲ့ဘာရှက်စုအကတိတရာဥစီပါပတိပါဘုရားတော့ဒီအဝဒီအဝိနေဝဲတာအာပါတိတခါလည်းပချီပါလည်းတနည်းပါတည်းပါ flashes အခုလည်းပချီညွန်နေတည်ပါနေပါမယ်
နေတာသူတို့ချွေးရတဲ့နေအဝဲပေါ်တဲ့လေ trauma ပေါ့နော် psychological trauma ဘာနဲ့သာတဘာတူပါတီနော်ပညာအာဇီရပါနေမနော်ဖဲလာဝနီဒရာဒေမဝဲဝနီဘခနာအဝဲသာတဟေကူဟေဖာကတော်နေမနော်ရနာအာဘတဲတော့လက်ဒရာဒေတီပါတတ်တာရဘတဲော်လက် challenge စတီရပါနေအကမေမနာတော့ရန်တခန်တပြောက်အာရနီဝါချေမတာတာတာအစုပြတခါတော့မိဝဲတာလအရီတူအကားတူနော်အာဘတ်ထဲလော်တာလနော်တကားမိကြီးဘတ်ထဲလော်တာလပတ်တူတထပတ်တကလူတော့အဒိုမူလပပကညာကလူကလာလတတာတာအာအရီတူကတဲ့နေတာတာစီညာနာပဘခါတော့စတောက်စုခလီနေဇရာဝဲတူမှာလာတစီညာမှာတစီညာပါလာနော်တကားလည်းတစီညာပါအာဒီပိုထဘိုလည်းတစီညာပါလူတော်ဘူးလည်းတစီညာပါနော်အခုတာနေမိဝဲတာတာကောတာကဖတ်တူနော်တော့မိလတာကြီးခုတာဝဲဤတဲ့အာရတကီနေပကချီပါလားပါတပါတူပါစားနော်ပါတပါတူပါစားပါအာတာကြီးဝဲဤပါတော့နေလားနော်အစားအစာအပဟုတ်သုခဒနော်မိလာအမှုအပါနော်ကွာဒုထောအောညောညောဘာဘွားနော်ဟီတာအောခလခစီလလပပခုတာအမီတမနေပါတော့ဘာဘူးဘာတော်ခုတာဘာဆုကမဆုနေတော့နော်ဘာတတိညာထွဲဝဲတာလေစအတောစုကလေးအွေနေဝဲတာတတာတာဒုကတလဘဘာကွာဆမအနောက်ဘက်ကွာစမဝဲတာလေပရှိစုနေကလေးဝဲတာဘာတိတဖာဤတော်မီလေလဲတော့တကအတကွာစမတိတဖာအနေဒီဒီကိတိမီနောက်တူကလာနေလဲပကွာစကတော်တဲ့အမကတဒုနေပါဝဲတာအတတာတညာနာပတ်တူတာမီကြီးတဒုနေပါဝဲတာဒီဖို့ထဘအတဆော့ဖ်ဝဲတာမီကြီးနော်ပကွာစကတော်တော့လောမှာပြွေးတာနော်လောမှာပြွေးတာတကယ်လည်းပါနော်တော့ဥစောစုလောသားလည်းပွားမောနော်ဝီဒါရှိတော်ပဲတာတာတာဒေတာလူတာလာပေါ့နော် habit အစားပြီးတော့ကမမ်းမျိုးတို့နော်ပေါ်ချာအားလောာကတိုးတာအားလောာပိုးတိအားလောာအဝနေနော်တဟဲဝဲတာမှန်မှန်ဝဲတဲ့ပေါ်ထွက်တာကတော့ပမိပါလာဆေကဒါကိလက်တင်ညာနာပဲတူတယ်လက်ဘူးလက်တော်တာမဘူးမတော်တာနော်ပါဒီနေသားမျိုးလည်းပတိပါပေါ့အခုသားနေမျိုးဝဲတာတာတိတပိုင်ဒီတာတာသာဒီပါလားဒီစုနေကလေပါတိပါလားဟဲစုပေါ်တော့ဟဲဒုနေကဝဲတာတာတာစုနော်တာတာစုဒီဝန်တော့ရမင်းအလောက်ကြီးတက်မော်ရနော်ဒီအဝနမေကတိတရာအဝဘဘမတာကသုမနော်ဘခတပတေလစိုက်ကောလော်ဂျီကထရောမာနော်အဂိပေါ်နော်တတ်လနဲ့အဲ့တော့ဟေကွေးဖာအာရောမေကြီးတတ်လနဲ့အဲ့တော့မပွဲအာရောမေကြီးဒီကပြင်းမလာတော့တာနေမေဒရာတပြုလားအစုကတော်ဒူတာရဲ့တော့ပပလာကဒါကြီးတာတော့ဟောကူတော့ဒီအတောက်စုကလေးကရအတာအတာနော်တာပါဖြတ်တော်ဝရတာအစုကလေးနေနော်အခေါ်ပညောမီဝဲတာနေတာစုကလေးခေါ်ပညောမီဝဲတာနော်တမီထဲလဲနော်ခိုးပါနော်နေစီကောလဲနော်စာတော့ဆိုရှယ်ဝဲဘီင်းခဲလက်ခစီခုတန်နေစောနော်စာအတောက်အစုကလေးအနော်တာတာတာဘွတ်တို့ပါချီနေအရေးတို့တော့အကားတို့ဒီဆော့ဆော့တာလဲနော်ခိုးတာပါတို့ပါချီဒီတော့ခုပေါ်ပညာပေါ်ပပိပေါ်သူနေနော်ရေဒေါ်လာပပဝတိတပါခဲလာတော့ပပဒုက္ခနာသတိတပါခဲလာကပညာနာဖော်ဒေါ်ပတိပါသဝေဒါပခုဒေါ်ပကကွာထွဲလောပနောတတာဥစုကလေဒီတော့တော့ပနောကုတာစုကလေလောနေအစုကတတိဒေါ်လာဒေါ်ကတူပဲအလောလောခုနာခစားကရကရူနော်ထီကောပတောစပဒါလည်းနီနော်ဘာခါတော့နော်စ
da usu khe ni no baka papno ola da gila arido ta kha do baka udo da ta se da hi do ta khobin me do policy di pa lo di do se da da gi wei phoku do ba mnu ko ta len ni a patinya lo a the cooler I mean la me nya me ge no la lo khi me ge akato phai nya me ge ni no a thibo ko bu kam la u dit pha ni ba pa so me ro ta ge akalu akalu la pa pa phla tho la tha la akake tho wa da sa ta ba du ba thi pi de pha ni u wa da la poko poko pa wa wa lo do pa kam la i ni no သမီးလည်းအကတော်ပဲပါနော်ဆင်းညာအနည်းတစီခီစီကဲစီနေနော်တတဘာတို့ပါ ठी psychological trauma ဝင်နေတော့တတောက်စုတွေ mental health ဝင်နေဘကဘာဝေပလူဒမဝရာ w နီအခုတည်းပကရဦးတော့တတိတာကဲ plan commitment or policy တွေပါလို့ဒီတော့ဆက်နော်သမီးကွာအဘူကတနီအပကော Southeast Asia ကနေ Cambodiaနော်ဒီလောက်ကဘူးတာဒူတာယာအကွန်ဖလစ်တွေပါဝီကီတော့ဒီအနိခီစီတဆီဝီနီဘာခါတော့တာတာဥစုခေစိုက်ကောလော်ဂျီကယ်ထရမန်ဒုံစာဒီညာနေမှာဝတ်တူပီဒီအခုတဝဲနေဥတာနေပကရဆုကမှုဆိုပါဆာလေဂီဝူတကောခါကောမီကြီးခါစညာကောမီကြီးနေပကရဝရောပလန်နဲ့ပေါ်လစီတော့ဒီတော့ဆဲအတော့ဝဲနေနေဝဲတာအာခီတော့တပ်တော်လည်းအတော့ပါဖလာတော်တော်တော်နေတော့နေဝတာဓာတုပညာလောကညောစုပြေမဆဝဲကလုလောခသနီဥဝဲတာတော့ဥဝဲတာတော့တခြားရှိကတိစရာပရံကတိဒတိတဖာလေဤထွဲကွာထွဲဤထွဲကွာထွဲဝဲတာဝတကလာလာလေဥတော့တတာဘာဒုဘာတိ psychological trauma မီကြီးဝတကလာလေဥစီကတော့ta at that harbor no mental illness mental health maybe no ba kha talula kati to maybe lula kati to maybe where a lot it also uta do no do the work kamla khuna khasa no da patara tara mudi de phale uwe da le lok wo pula village shahar center de pasi koni no or refer ba da pasa te lo age e do du tinya ဒီကောလပါဒုကနာပုတာတိတဖာတကတိပါအမြင်ညာနေခဲရတော့ဘူရတာခုတာကဲ W E လာ water walk ဘတော် community ဘတော်နေကြီးတော်လကတိတဲ့ဘတော်မြင်နေပစုကလေပမတာပုတိတဖာမြင်ကြီးဒူတဝခုနာမြင့်မြင့်မူတာယမပမတာပုကလောလဗလန်တီတိတဖာမြင်ကြီးနေကဒုနေပါဝဲတာတသိညာနာပတော်တာဟိစုကွာမြပါခါတော့တအတာပါဒုမာတိအာဒေါသအတောက်စုခိတိတပါကုတနေရတော့ဟိတသာတော့သူဝီသူပါလဲသူကပတာကြီးဝဲဤဒီအခုတိတခါလဲတာအရီတို့သို့တော့ပကိုတော့တာဟုကလစတပါကတာအမေညာတော့ကဘလဖြစ်ပါစီပေါ်နေသမီးစုကမှုလဲပို့ထော်တော့တာတာပါဒူပါချီဒီနေနော်ပကလဲတေပေါ်တေပေါ်ခိနေတာဟိစုကောမေလေပါတိတဖာလည်းအတုနေမှာတမန်ကလူတိတဖာဝေးဖို့ခုနေရတော့ခီအားလောတာကစောတော့ဟိတသာထောအာခီနေလောတာဘီ